i3 နဲ့ i5 ဘာကွာလဲအကယ်၍ကျွန်တော်တို့က i3 i5 ကိုတေချာမသိဘဲနဲ့ laptop တစ်လုံးဝယ်မိမယ်ဆိုရင်ပတ်စံထုံတိသလိုဖြစ်နိုင်ပါတယ်ကျွန်တော်အနေနဲ့က i3 နဲ့ဆိုလုံလောက်လား i5 လောက်ဝယ်သင့်လားဆိုတာကိုစဉ်းစားရပါမယ် i3 နဲ့ i5 ဆိုတာကတော့ CPU ဖြစ်ပါတယ်ဒီနည်းအားဖြင့်နားလည်အောင်ပြောမယ်ဆိုလို့ရှိရင်တော့ကွန်ပျူတာရဲ့အုံနောက်လို့သိထားလို့ရပါတယ်ဒီမှာကျွန်တော် i3 နဲ့ i5 ရဲ့အဓိကကွာခြားချက်ကိုပြောပြပါမယ် speed i3 ရဲ့ speed ကကြတော့တာမန် speed ဖြစ်ပါတယ်ကျွန်တော်တို့ basic use တွေအတွက်ဆိုလို့ရှိရင် i3 ကအဆင်ပြေပါတယ် i5 ကြတော့ပုံမြန်ပါတယ်ပို့ပြီးတော့ smooth ဖြစ်တယ်လက်တာတွေလည်းမရှိပါဘူး multitasking i3 set နဲ့ Chrome ဖွင့်မယ်ဆိုလို့ရှိရင် tab 5ခုကနေ10ခုကြားဖွင့်လို့ရပါတယ် i5 နဲ့ဆိုလို့ရှိရင်တော့ tab ကအများကြီးဖွင့်နိုင်တယ်လို့တစ်ချိန်ထဲမှာတခြား application ကိုလည်းအသုံးပြုနိုင်ပါတယ် work type i3 ကြတော့ Microsoft Word Excel PowerPoint တွေပဲအသုံးပြုမယ်ဆိုလို့ရှိရင်လုံလောက်ပါတယ်အကယ်လို့ကိုက design တွေ editing တွေအသုံးပြုခြင်းနဲ့ဆိုရင်တော့ i5 လောက်တော့အသုံးပြုသင့်ပါတယ်ဥပမာ Photoshop တွေ Canva တွေဆိုလို့ရှိရင် i5 လောက်တော့လိုအပ်ပါတယ်ကျွန်တော်ရဲ့အတွေ့အကြုံကျွန်တော်အရင်တော့ကမိတ်တူဆိုင်ဖွင့်မှုပါတယ်ကျွန်တော်မှာ i3 laptop တစ်လုံးနဲ့ i5 PC တစ်လုံးရှိပါတယ်ကျွန်တော်ကိုစာစီစာရိုက်တွေလာအပ်တယ်ဆိုလို့ရှိရင်ကျွန်တော် i3 set နဲ့ရိုက်ပေးတာများပါတယ်အကယ်လို့ကျွန်တော်ကိုဒီ design နဲ့ပတ်သက်တဲ့ဖိတ်စာတွေ banner တွေ font တွေလာအပ်တယ်ဆိုလို့ရှိရင်တော့ကျွန်တော် i5 PC နဲ့ကျွန်တော် edit ထိုင်ပေးပါတယ်ဆိုတော့မိတ်ဆွေတို့အနေနဲ့ကကိုက i3 ဝယ်သင့်လား i5 ဝယ်သင့်လားဆိုတာကဘယ်ပေါ်မှာမူတည်ပြီးတော့ရွေးချယ်ရမလဲဆိုရင်ကိုဘာအသုံးပြုမလဲဆိုတာပေါ်မှာမူတည်ပြီးတော့မှရွေးချယ်ရပါမယ်ဆိုတော့မိတ်ဆွေတို့အနေနဲ့အကျိုးရှိတယ်လို့ခံစားရရင် like share comment တွေလုပ်ပေးသွားကြပါ laptop နဲ့ပတ်သက်တဲ့ဗဟုသုတလေးတွေသိချင်တယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ page လေးကို follow လုပ်ပေးသွားကြပါနောက်ဗီဒီယိုမှာပြန်တွေ့ပါမယ်